ဟုတ်တယ်မအန်ထိုင်းနေရတာတူတူอ่ะဟုတ်တယ်တရားလိုချင်တာမဟုတ်သူ့ကကျတော့နိုင်လိုချင်တာဆိုတာလိုက်ရောမှုဆိုတာအကုန်လိုက်ရောပါတယ်ဘာမှမဖြစ်အေးဆေးပဲကြိုက်ပြီးတော့လိုချင်မများကြိုက်တာလုံးပဲကြိုက်တာယူပဲသုံးတာသုံးလဲများစီးသားများကိုပေါ်လာတာတော့ပုံပဲကွာမဟုတ်ရင်တော့မှစကင်ကဲတွေပေါ့ရမ်းတော့သုံးတယ်စကင်ကဲကတော့အဲ့လိုစကင်ကဲကတော့သုံးရမှာပေါ့ကျွန်တော်တို့ဟိုပေါ့ကျွန်တော်ဂီတသမားတွေအတွက်ဟိုမှာဗျာကျွန်တော် mic တွေပါဝယ်ကြတယ်နှစ်ချက်တွေဝယ်ကြတယ်ဟလာကွန်ပျူတာတွေ keyboard တွေကျွန်တော် upgrade လုပ်ရသလိုဟိုရွှေမုံလို့ကြတော့လဲဟိုမင်းသမီးဖြစ်တဲ့အတွက်ကြောင့်တို့တို့အဓိကလိုအပ်တာ skin care တို့ပါတို့ဒါရမ်းလိုအပ်တယ်လေ skin care တော့ချပဲဟိုကျွန်တော်လည်းလိမ့်ရတယ်လေအဲ့ဒါလေးတန်းကြီးအကြရတယ်ဖတ်လေးတော့မဟုတ် तू အဲ့လို skin care လိမ့်ပြီးသွားရင်ဗျာလက်မှာအများကြီးကျန်တယ်လေတထောင်တွေပါတော့နှစ်မျောလို့အဲ့ဒီဟာလေးနဲ့မျက်နှာတုံးလိုက်ကျွန်တော်တို့ကတော်တော်အဆင်ပြေနော်ပြီးတာပါတဲတော်မတင်းမြင့်ဟုတ်တယ်အဲ့ဒါကိုပြောတာနော်ဒါတော့လက်မှာကျန်တာလေးပဲရှိသေးတယ်ရှောက်ပြောဆဲခံတယ်ချောင်းပါတယ်အဲ့ဒါချောလားမင်းယောက်ျားမင်းတော်ချောသုံးမယ်โอเคမိမစီးထိုးလာတာယောက်ျားလို့ဒီမှာလို့မိမလည်းအစမ်းလေးလို့ယောက်ျားလည်းအစမ်းလေးဖြစ်အောင်တက်ခဲ့ဆိုပြီးတော့ဟွာလက်သေးကတော့တက်ချင်တယ်ပါလေတက်ချင်ပါဒါတော့ခောက်လို့ဟွာပါလေဒါဟွာလက်သေးကတော့ရဲရဲပေါ့အနေပိုင်ရဲရဲကနေပြီးတော့လုပ်ပေးတာပေါ့ဟုတ်ပြောင်းလဲလေးပေါ့တက်လဲကြီးပြီဆိုဟာစိုက်တယ်အကုန်ကျွတ်စေအမွေးထွက်နေတော့ဆွမ်းလုပ်သေးအသာလို့ပါဒါပေါ့နှာခေါင်းမွေးတော့ဆွဲနှုတ်တယ်ရဲတော့မဟုတ်ပါဘူးတို့လိများနှစ်ယောက်ကနားလဲမူရှိတယ်ဟုတ်လားဟိုဘယ်လိုပြောရမလဲယောက်ျားဖြစ်သူနဲ့တစ်ခါကြလို့ရှင်လည်းယောက်ျားဖြစ်တဲ့ညာဖြစ်တဲ့ညင်းခုနာလေးလည်းရှိတယ်လမ်းကြောင်းတက်ရရှိလမ်းကြောင်းမတက်ရရှိအဲ့တော့တပြောရှင်ရှင်မဲတများနှစ်ယောက်နားလဲမူရှိတယ်နေကြပါတယ်ဟုတ်ဒီကပရိသတ်တွေဦးနာလို့ပေါ့နော်ဟိုကျွန်တော်တို့เนี่ยကြည်တယ်ချစ်ကြတယ်သဘောကျကြရဲဆိုကျွန်တော်လည်းစိတ်ချမ်းသာရတယ်လေနော်သူတို့လည်းကိုယ့်ကိုယ်မြင်ရစိတ်ချမ်းသာကိုယ်လည်းကုသိုလ်ရတယ်အဲ့လိုမျိုးပဲနေဖြစ်တာပေါ့အဲ့ဒါလည်းပြိတ္တကြီးရအောင်လို့ဟာသားလေးဟာသားရနေဖြစ်တာဟုတ်ရှိရဘောကွယ်ရှိရဘောဒီလိုပဲချစ်သူဆိုတာပြန်ချစ်လိုက်ရဖြစ်လိုက်ကြောက်ကြမမေကိုတမင်းမကြွေးဘူးဆိုစိတ်တွေကောက်ဖြစ်တာလေအဲ့လည်းရန်ဖြစ်တာပဲအကြမမေကိုမခေါ်ဘူးဆိုပြီးတော့ထမင်းဘယ်ဟိုဟာရှိတယ်လေဗာလဲဓာတ်ပုံရိုက်တာမိန်းကလေးအကုန်လုံးအဲ့လိုပဲလေနော်ဓာတ်ပုံရိုက်လို့မလားစိတ်ကောက်ခံရတယ်လေဒါမိန်းကလေးတော့ခေါ်ဘူးအဲ့ဒါဟုတ်တယ်ကျွန်တော်လည်းဟိုရိုက်တတ်တဲ့လောက်သူများရလားဓာတ်ပုံဆရာဓာတ်ဆရာတို့ဘာလို့ကြည်ရတော့လားကျွန်တော်လည်း live ကြည့် tutorial လေးကြည့်ဒါလေးဆိုတော့လောက်ပြအပိုင်ဆိုသွားပြစိတ်ကောက်အဲ့လိုဟိုစောစောဆိုင်မှာရှိနေစောစောဆိုင်ချက်ချင်းထပြန်တာပုံမလားဟောပလဲအဲ့လိုလုံးဝရာသီဥတုကကြည်လင်နေရတယ်ဓာတ်ပုံရိုက်တာမလားလို့စိတ်ကောက်ယူကြရပါပဲယူကြရဘာလို့ဆိုကျွန်တော်တို့တွေကဟိုအရင်ဟိုလိုမျိုးလေဟိုလိုအရင် social media မှာတိတ်မတင်ပြတာပဲရှိတာပေါ့နော်အဲ့ဒါအောင်မှကျွန်တော်ထားပါတော့အပြင်တွေပါထွက်လာတဲ့မီဒီယာရှိမှရောက်တဲ့အခါကျရင်ဒါကျွန်တော်ပုံမှန်အိမ်မှာလည်းဒီပုံစံပဲပုံမှန်ဒါဟိုပုံမှန်ပါပဲမင်းရပါလိုက်အဲ့ခဏရေးစမ်းကျွန်မယောက်ျား9 plus ပဲအားကြောင့်သူ့ကိုရမှာ